မင်္ဂလာပါရှင်ဒီမှုချုပ်ရှိဖို့လှုပ်ရှားဖွေနေတဲ့တငယ်ချင်းတွေအတွက်မနက်၈နာရီနဲ့၅နာရီလာက25တောင်းကနေစရမယ်အလုပ်ကလေးမိတ်ဆက်ပေးခြင်းပါတယ်ရှင်အလုပ်တွေနဲ့ပတ်သက်ပြီး job fair လေးတွေတက်ရောက်ခြင်းတဲ့တငယ်ချင်းတွေကတနင်္လာဘုတ်တဘူးတောက်ကြ17နာရီနဲ့အင်္ဂါကြာသပတေးစနေတနင်္ဂနွေ2နာရီတို့ကို job fair လေးတွေတက်ရောက်ပေးလို့ရပါတယ်ရှင်job fair လေးတက်ရောက်ပေးခြင်းနဲ့ဆိုရင်တော့3362 3968358တို့ကိုဆက်သွယ်မြင်းမြန်းနိုင်ပါရှင်ကျေးဇူးတင်ပါရှင်